အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာဒရစ်ဆက်ကရဲ့ညညတောင်မှလိပ်ပြာနဲ့စသိမ်းပိုင်းကိုတင်ဆက်ပေးလိုက်ပါရရှင်။အစဉ်တစက်အားပေးနားထောင်ခဲ့ကြတဲ့ချစ်တော်မိတ်ဆွေများကိုကျေးဇူးအထူးတင်ပါရရှင်။ကျမ်းမာပျော်ရွှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်။နေမောင်တို့လေးရောက်ပခန်းရောက်ပြီးစုံစမ်းကြည့်တဲ့အခါဘာဆံမရှိတော့ဘူး။ကိုထွန်းရွှေဆိုသူနဲ့တွေ့ပြီးအကျိုးချောင်းမေးကြည့်တဲ့အခါသူကပြောပြတယ်။ကိုဘဆံကအရင်ကခင်မင်မှုတဲ့မိတ်ဆွေတယောက်ပါ။စတွေ့တာလည်းအတော်ကြာပါပြီ။ညညွန်တော်ဘက်မှာတောကောက်လို့ရသွားလို့သွားလို့နေတာတော့သတင်းကြပါရတယ်။တလောကတော့သူကျွန်တော်တို့ပခန်းကိုရောက်လာတယ်။သူနဲ့သူဘသူပါလာသေးလဲ။သူတယောက်တည်းပါပဲ။ဒီရွာမှာခဏနေချင်တယ်ဆိုလို့ရွာဆွန်းဘက်မှာအိမ်တစ်လုံးငှားပေးလိုက်တယ်။သိမကြဘူးတရေချောက်လို့ဆိုပြီးပြေးလာတယ်ဘလို့ချောက်တာလဲလေသူနေတဲ့အိမ်ထဲကိုလူနဲ့တူတဲ့တစ်ချောက်ပင်ကြီးတစ်ပင်ဝင်လာတယ်လို့ပြောတာပဲဟင်တစ်ချောက်ပင်ဟုတ်လားဟုတ်တယ်ဗျသူပြောပုံရတော့တစ်ချောက်ပင်ကြီးကမိစ္ဆာကောင်းကြီးတကောင်လို့အသက်ဝင်နေတယ်လို့ပြောတယ်ဒီစကားကြောင့်နေမောင်တို့ကများစွာအံ့ဩသွားတယ်ချက်ချင်းပင်ညညတော်ဘိုတဲကုန်းမှာရှိတဲ့တစ်ချောက်ပင်ကြီးကိုသတိရတယ်နောက်တော့ရောဘလို့ဖြစ်သေးလဲညအချိန်မတော်ကြီးသူကျွန်တော်အိမ်ကိုပြေးလာတယ်ကျွန်တော်အပြင်ထွက်ကြည့်တော့သူ့နောက်မှာရက်နေတဲ့တချောက်ပင်ကြီးကိုမြင်ရတယ်။သူ့ကိုယ်တိုင်ကတော့မမြင်ရဘူး။အတော်စမ်းကြတာပဲ။ဒါထက်စမ်းကြတာရှိသေးတယ်ဗျ။နောက်တနေ့မနက်ပိုင်းသူ့အိမ်ရာကနိုးလာတော့နေအောင်ကြီးအောက်မှာပေါ်နေတဲ့အရေကသူ့အရေမဟုတ်ဘူး။တချောက်ပင်ကြီးအရေဖြစ်နေတယ်ဗျ။ကိုထွန်းရွှေကအဲ့ဒီအကြောင်းကိုပြောနေရင်ကနေစက်သိန်းချလာဟန်ရှိတယ်။မြင်ရုံနဲ့အတော်ကြောက်စရာကောင်းပါပဲ။ဘယ်ပြောစရာရှိမလဲဗျ။ကျွန်တော်တို့တွေကလုံးအုံအုံကြက်ကြက်ဖြစ်ကုန်ကြတာပေါ့။သူလည်းအပြင်မထွက်ဝင်တော့ဘူး။နောက်တနေ့ရောက်တော့ရွာလူကြီးနေတဲ့ရွာသားတွေကသူ့ကိုမထားဝင်တာနဲ့ရွာကနေနှင်းထုတ်လိုက်ကြတယ်ဗျ။ဒါထက်သူ့ပဲသွားမယ်လို့ပြောသားသေးတယ်လေ။အဲ့ဒါတော့ကျွန်တော်တို့မသိဘူး။ကျွန်တော်တို့တသက်မှာတော့ဒီလောက်ကြောက်ဖို့ကောင်းတာမျိုးတစ်ခါမှမတွေ့ဘူးပါဘူးဗျာ။အဲ့ဒီလိုပြောပြရတယ်။အဲ့ဒီကနေမောင်တို့လေးယောက်ကဘာဆန်နေသွားတဲ့အိမ်မှာပဲတညအိတ်ကြတယ်။ညအချိန်ရောက်တဲ့အခါညသင်းကြီးကိုအခန်းထဲမှာအိတ်စီပြီးနေမောင်တို့၃ယောက်ကအပြင်ဘက်မှာစကားပြောရင်းစောင့်နေတယ်။ညအချိန်ရောက်လာတဲ့အခါလာရောင်ကမှုံဝါးဝါရှိနေတယ်။တပေါင်းတကူလာတို့ရဲ့တဘာဝအတိုင်းနေ့အချိန်မှာနေပြင်းပြီးညအချိန်ရောက်တဲ့အခါအေးလာတယ်။သုံးယောက်သားအိမ်ရှိမှာပြုတ်လုထားတဲ့ကုတ်ပစ်ပေါ်မှာထိုင်ရင်းဘာဆန်အကြောင်းကိုပြောနေကြတယ်။ဘာဆန်ကတော့သူ့လုပ်ခဲ့တဲ့မကောင်းမှုတွေကနောက်ကနေလိုက်နေလို့ပြေးစရာမြေမရှိသလိုဖြစ်နေပြီ။ဒါပေါ့ကွာမကောင်းမှုဆိုတာစိတ်ကိုရမှမရှိတာ။သူဘလောက်ပဲပုန်းခွယ်နေပါစေတနေ့ကြရင်တော့သူပြုတ်ခဲ့တဲ့မကောင်းမှုကံကဖော်ထုတ်တာနဲ့ပေါ်လာရမှာပါပဲ။ဒါထက်ကုထုရွှေစိုးရဲလို့ပြောတဲ့တစ်ချောက်ပင်ကြီးရဲ့အရေကသူ့နောက်ကလိုက်နေတယ်ဆိုတာဘလို့အတိတ်ပဲလေ။တိုးထဲမှာရှိတဲ့တစ်ချောက်ပင်ကြီးကတော့လူတယောက်လိုအသက်ဝင်လာပြီးလာတာတော့မဟုတ်ဘူးပေါ့။ဝိညာဉ်တစ်ခုကဖန်ဆင်ပြီးလိုက်လာတာတော့ဖြစ်နိုင်တယ်။ဘသူဝိညာဉ်ဖြစ်မလဲ။ဦးဆိုင်လူရဲ့ဝိညာဉ်ဖြစ်ရင်ဖြစ်ဒါမှမဟုတ်သူယူလာတဲ့ပစ္စည်းတွေရဲ့မူလပိုင်ရှင်ဖြစ်တဲ့ကာတန်ရဲ့ဝိညာဉ်လည်းဖြစ်နိုင်တာပေါ့။ဦးဆိုင်လူကအချင်းချင်းသစ္စာဖောက်ပြီးသူ့ကိုတတ်သွားတော့အခဲကြီးမှမဟုတ်တလို့ကာတန်ကလည်းသူ့ဖြစ်စီကိုယူသွားတော့ကျင်းနဲ့မှမဟုတ်ဘူး။ဒါကြောင့်နောက်ကနေတစ်ခေါက်ခေါက်လိုက်နေတာဖြစ်ရမယ်။ဒါထက်ဝိညာဉ်တွေကအဲ့ဒီလိုဖန်ဆင်းလို့ရတယ်လား။ဝိညာဉ်ပဲဖြစ်ဖြစ်ပရာလောကသားပဲဖြစ်ဖြစ်ဖန်ဆင်းနိုင်တဲ့ကာမစိတ်တွေတကူရှိတယ်။ဆွဲလန်းမှုအားများလေလေဖန်ဆင်းနိုင်တဲ့ဆွမ်းအားပိုများလေလေပဲ။အချို့အဆွဲလန်းသိမ့်ပြားတဲ့လူတွေဆိုရင်ပရာလောကသားဘောကနေတော်တော်နဲ့မကြွပဲသူတို့ဆွဲလက်ရနေရမှာတဝဲလေလေနဲ့ရှိနေကြတယ်။အဲ့ဒါနဲ့ပတ်သက်ပြီးတာရကတွေလည်းအများကြီးရှိတယ်။ငါတို့လည်းကြားတော့ကြားဘူးပါတယ်။အဲ့ဒီလိုဆွဲလက်မှုဟာသီးဖွဲ့တဲ့ပစ္စည်းကလေးတစ်ခုပဲဖြစ်ဖြစ်အကြီးကျယ်ဆွဲလက်နေတာမျိုးလည်းရှိတယ်။သူဆွဲလက်နေတဲ့ပစ္စည်းကိုဖျက်ဖျက်ပဲရှားလိုက်မှာဝိညာဉ်ဘောကနေလွတ်မြောက်သွားတာမျိုးလည်းရှိတယ်။အတော်စမ်းကြယ်တယ်လို့ကြောက်စရာလည်းအတော်ကောင်းတယ်နော်။ဟုတ်တယ်ငါတို့ငငယ်တုန်းကဂံကောနယ်ဘက်မှာဖြစ်ခဲ့တဲ့အဖြစ်ကလေးတခုဆိုရင်တနာစရာလည်းကောင်းတယ်ကြောက်စရာလည်းကောင်းတယ်ဘလို့မျိုးလဲပြောပြပါအောင်ကွာအဲ့ဒီခါနီမောင်ကအောက်ပါအဖြစ်ပြက်တခုကိုပြောပြတယ်လွန်ခဲ့တဲ့10နှစ်ကျော်ချိန်ကဂံကောမြို့မှာချောမော့လှပါတယ်မခင်လေးဆိုတဲ့အမျိုးသမီးတယောက်ရှိတယ်မိဘများကပြည်စုံချောင်းလဲကြတာကြောင့်တဦးရီသောသမီးကိုမြားစွာချစ်ကြပြီးအရေးတကြီးချိန်နဲ့ထားကြတယ်မခင်လေးကရုပ်ရည်ချောမော်လှပါတယ်လို့လိမ္မာရေးချရှိပြီးမိဘစကားကိုမြေဝဲမကြနားထောင်တဲ့သမီးလိမ္မာလေးတူဖြစ်တယ်။မခင်လေးရွယ်ရောက်တဲ့အခါရွှေဝေးရည်နီးရနဲ့လိုချင်တဲ့သူတွေဝိုင်းဝိုင်းလည်လျက်ရှိတယ်။အဲ့ဒီထဲမှာမခင်လေးရဲ့မြင်းမြများထံမှာအလုံးလုံးနေတဲ့မောင်တော်ကဆိုသူလူရွယ်တူလည်းပါတယ်။
မောင်တော်ကမခင်လေးကိုနှစ်နှစ်ကကမြစ်တာရှိနေပေမဲ့အစင်တမ်းမတူတာကြောင့်ဖွင့်မပြောတာပဲရှိနေတယ်။တနေ့ကျတော့မခင်လေးရဲ့ခန်းထဲမှာရှိတဲ့မန်နေကုန်ပေါ်မှာတင်ထားတဲ့နှင်းစီပန်တစ်ပုဒ်နဲ့အတူချစ်သူဝင်လာတစ်စားကိုတွေ့ရတယ်။အဲဒီစာနဲ့နှင်းစီပန်ကိုဘသူလာထားသွားလဲဆိုတာတော့မသိရဘူး။မခင်လေးဘဝမှာနှစ်သက်ဆွဲလမ်းမှုအရှိဆုံးကအဲဒီအမကြီးမဖော်တဲ့ချစ်သူဝင်လာတဲ့နှင်
။နောက်တော့မက်ခင်လေးကမိဘတွေသဘောတူတဲ့ဂုံရည်တူတဲ့လူတစ်ယောက်နဲ့လက်ထပ်ထိမ်းများခဲ့ရတယ်။ကလေးနှစ်ယောက်ရပြီးမှယောဂါတစ်ခုကြောင့်မက်ခင်လေးကကွယ်လွန်သွားတယ်။နောက်ပိုင်းမှာသားနဲ့သမီးတို့ဟာသူတို့ရဲ့မိခင်ကိုအပေါ်ထက်ခန်းထဲရမှန်တကုံရှိမှတွေ့ရကြောင်းလူကြီးတွေကိုပြောပြတယ်။အမေကိုမှန်တကုံရှိမှရက်နေတာကိုတွေ့ရတယ်။သူကသားတို့ကိုပြုံးပြတယ်။အဲ့ဒီလိုပြောပေမဲ့လူကြီးတွေကမယုံဘူး။ကလေးတွေကစိတ်ဆွဲနေလို့ပြောနေတယ်လို့ထင်တယ်။နောက်ပိုင်းကလေးနှစ်ယောက်ကပြောပါများလာတော့တချို့ကမက်ခင်လေးအပြိုဘွားကနေခဲ့တဲ့အခန်းထဲကိုဝင်ကြည့်ကြတယ်။ကလေးတွေပြောသလိုအခန်းထဲမှာမက်ခင်လေးရဲ့ဝိညာဉ်ကိုမတွေ့ရပေမဲ့မှန်ထဲကိုကြည့်လိုက်ရင်တော့မှန်ရှိမှရက်နေတဲ့မက်ခင်လေးရဲ့ပုံသဏ္ဍာန်ကိုခပ်ဝဝတွေ့ရတယ်။သူမရဲ့အသွင်မြင်ကရေပြင်ပေါ်မှာထင်နေတဲ့ရိတ်လိုမျိုးမပြီးဝိုးတော့ရှိတယ်။သို့တော်လဲလူကြီးတွေဟာသူမရဲ့ပုံရိပ်ကိုမြင်ရရင်များစွာထိတ်လန့်ကြောက်ရွံ့မှုဖြစ်ကြရတယ်။အဲဒီနောက်အချင်းချင်းတိုင်ပင်ပြောဆိုပြီးရှေ့မီနောက်မီလူကြီးတယောက်ကပြောတယ်။အမျိုးသမီးတွေဟာသေဆုံးသွားတဲ့အခါအသက်ရှင်စဉ်ကအသုံးပြုခဲ့တဲ့ပစ္စည်းတွေကိုနှစ်သက်ဆွဲလန့်မှုရှိကြတယ်။ဒါကြောင့်သူ့ပစ္စည်းလေးတွေကိုပေးတန်တာပေးလှူဒန်တာလှူပြီးသူ့အတွက်ကုသိုလ်ကောင်းမှုပြုပေးပြီးတော့အမြတမ်းပေးဝင်ရင်တော့ကျွတ်လွတ်သွားနိုင်ပါတယ်။အဲဒီလိုပြောလို့မိခင်ကမက်ခင်လေးအသက်ရှိစဉ်ကအသုံးပြုခဲ့တဲ့ပစ္စည်းတွေကိုပေးတန်ပေးလှူဒန်လူရောင်းတန်တာရောင်းပြီးကုသိုလ်ကောင်းမှုတွေပြုပြီးအမျှပေးဝေလိုက်တယ်။ဒါပေမဲ့မက်ခင်လေးရဲ့ဝိညာဉ်အရေးကတော့မှန်တယ်ကိုရှိမှရှိမြဲတိုင်းပင်ရှိနေဆဲဖြစ်တယ်။ပုံမြဲတိုင်းပင်ပုံနေဆဲကလေးတွေကလည်းတွေ့မြင်ဆဲပင်ရှိသေးတယ်။နောက်ဆုံးတော့ဂန်ကောကဆရာကြီးတရားကိုကူညီတောင်းလို့ဆရာကြီးကိုယ်တိုင်အင်ကိုလိုက်လာတယ်။ခမားတို့အတွက်အကူအညီပေးပါမယ်။ဒါပေမဲ့ညအချိန်ရောက်ရင်တော့အပေါ်တက်ကိုဘယ်သူမှမတက်ခဲ့ကြပါနဲ့။ကိစ္စပြီးမှပဲကြုတ်ပြန်ဆင်းခဲ့ပါမယ်။အဲ့လိုပြောဆိုပြီးညအိုးပိုင်းအချိန်ရောက်တော့အပေါ်တက်မှာရှိတဲ့မက်ခင်လေးအခန်းကိုတက်သွားတယ်။အခန်းထဲကိုရောက်တဲ့အခါတကားပိတ်ထားလိုက်ပြီးမြင့်တာပို့အမျှဝေပြီးမှန်ဘက်ကိုလှည့်အားပတိစိတ်နေတယ်။ညနေပိုင်းရောက်လာတဲ့အခါကြောဘက်မှာရေခဲတုံးနဲ့ကပ်လိုက်သလိုအေးစိမ့်သွားတာကြောင့်မျက်စိဖွင့်ကြည့်လိုက်တယ်။အဲ့ဒီအခါမှန်ထဲမှာခရီးရီးပေါ်နေတဲ့မက်ခင်လေးရဲ့ပုံသဏ္ဍာန်ကိုတွေ့ရတယ်။ဆရာကြီးကပရိစိတ်ချင်းကိုရက်လိုက်တယ်။မင်းကလေးဆရာကြီးလာတာမင်းကိုအနှောက်ယှက်ပေးဖို့လာတာမဟုတ်ပါဘူး။အကူအညီပေးဖို့လာတာပါ။မင်းဆွဲလန်းနှစ်သက်တဲ့ပစ္စည်းတစ်ခုကိုဒီအခန်းထဲမှာရှိတယ်မဟုတ်လား။မှန်ထဲမှာပေါ်နေတဲ့ပုံရိပ်သဏ္ဍာန်ကခေါင်းကျင်းပြတယ်။ဘယ်နေရာမှာရှိတာလဲ။မှန်တယ်ကုံမှာရှိတာလား။ပုံရိပ်သဏ္ဍာန်ကမှန်တယ်ကုံကိုသာမမေ့မတုံစိုက်ကြည့်နေတာကြောင့်သဘောပေါက်သွားပြီးမှန်တယ်ကုံအန်ဆွဲတွေကိုဖွင့်ပြီးရှာတယ်။ပထမအန်ဆွဲမှာဘာမှမရှိဘူးဒုတိယအန်ဆွဲမှာလည်းဘာပစ္စည်းမှမတွေ့ရဘူးတတိယအန်ဆွဲစတုဒ္ဓအန်ဆွဲတွေကိုထုတ်ပြီးစစ်စစ်ဆက်ရှာဖွေပေမဲ့ထူးထူးခြားခြားဘာမှမတွေ့ရဘူးမက်ခင်လေးရဲ့ဝိညာဉ်ပုံရိပ်ကတော့ခြေခွေးဝန်းနေနေတဲ့မျက်နှာနဲ့မှန်တင်ကုန်ရှိရဝသာကြည့်နေတယ်ဆရာကြီးကမတင်ကားရာနဲ့အန်ဆွဲအလုံးကိုအပြင်ထုတ်ပြီးငုတ်ကြည့်တဲ့အခါအတွင်းမှာလှုပ်ဝက်စွာကတ်ထားတဲ့လှုပ်ဝက်အငယ်တစ်ခုကိုတွေ့ရတယ်ဒါကြောင့်အပြင်ကိုထုတ်ကြည့်လိုက်တယ်အထဲမှာကျွေနေပြီဖြစ်တဲ့နှင်းစီပန်းချောက်တစ်ခုနဲ့စားရစားအောင်တွေ့ရတယ်။မိန်ကလေးဆွဲလန့်မှုဖြစ်နေတာဒီပစ္စည်းတွေမဟုတ်လား။ရုပ်ပုံလွာခေါင်းညိတ်ပြတယ်။ဒီစာကိုဆရာကြီးလည်းမဖတ်ပါဘူး။ဒီအကြောင်းကိုကြောက်ကလွဲပြီးဘသူမှလည်းမသိစေရပါဘူး။အခုပဲမိန်ကလေးရှင်မှာမီးရှို့ပြီးဖြည့်ဆည်းပစ်လိုက်ပါမယ်။အဲ့ဒီလိုပြောပြီးနှင်းစီပန်းချောက်အချို့နဲ့စာကိုမီးရှို့လိုက်တယ်။မိခိုးငွေများကအခန်းထဲမှာဝေဝဲတက်လာတယ်။မိခိုးငွေတွေနဲ့အတူဝိညာဉ်ပုံရိပ်ကလည်းဝေဝါးလျက်ရှိတယ်။အတန်ကြာတော့စာနဲ့နှင်းစီပန်းချောက်တရားပြားကျသွားတယ်။အဲ့ဒီအခါမှန်ထဲမှာပေါ်နေတဲ့မက်ခင်လေးရဲ့ဝိညာဉ်မျက်နှာကလည်းအပြုံးရိပ်ကလေးတစ်ချက်ပေါ်လာပြီးတဖြည်းဖြည်းနဲ့ဝေဝါးပြောက်ကွယ်သွားတော့တယ်။နောက်ပိုင်းမှာတော့အင်ကြီးမှာမက်ခင်လေးရဲ့ဝိညာဉ်ပုံရိပ်ကိုမတွေ့ရတော့ဘူး။ညီမောင်ကပြောပြတဲ့ဖြစ်ပျက်တွေကိုအဲ့ဒီနေရာမှာအဆုံးသတ်လိုက်တယ်။မင်းပြောတဲ့ဝိညာဉ်ဇာလံကကြောက်စရာမကောင်းပဲတနာစရာကောင်းနေတော့တယ်။ဟုတ်တယ်။ဝိညာဉ်ဘဝမှာဆွဲလန်းစရာတခုခုရှိနေရင်အဲ့ဒီနေရာကမခွာတော့ဘူး။အခုဘာဆန်လဲဘလောက်ပြပြလွတ်နိုင်စရာမရှိဘူး။
तू ने पता दे वो न्यू या तू ना गोलाई निरो मावे ढाका रो तू भी उगे रे चाऊ डाइबो अखुलो लो से ब्लू लो जामले बास ना गोवे लाई जा मावे तू बे द्वारे सुरा सने ना लाये ती ना मारे अरे लो प्यो ने जा रे चे अखाने मा ए निरे म्यादें जिया प्यो ठ्वा लारे तू मा ठ्वा लाबी मशीम ना मावे अखाने या ने ले प्या ने जी रगां ठ्वा लारा उम्या आरे เลี้ยงเจ้าตัวรู้ประมาณเปลี่ยนไว้หนึ่งปีเปลี่ยนเปลี่ยนทั้งตัวเลยเปลี่ยนเจ้าเสียไม่ก้าวหนึ่งยันหน้ามือยันเนี่ยเปลี่ยนไปเลยซูซูว่าจะมามีกันเนี่ยอีเปลี่ยนตัวรู้อภัยยาวเลยเฮ้ยไม่รู้ยาวอะไรเลยอภัยยาววิญญาณโอ้ไอ้แม่แม่ตัวลูกเนี่ยตัวยาวรับวะยันเจ้าจะพาเจ้าตัวดีดิเลยภาษาเดียวเปลี่ยนไม่รู้ตัวบุลูเปลี่ยนเลยวิญญาณเนี่ยตัวเท่ากันเนี่ยยี่ลูกไล่หนีจากไป ถ้าเจ้าย้ายอยู่ดาวบุรีกงอาจะชอบเป็นจีสีเรียนยาวเปลี่ยนพี่มีลูกเปลี่ยนตัวเลยเฮ้ยอะไรเนี่ยวะตู้ตัวอันนี้ย้ายเรียนยาวเว้ยป้าเจ้าจะชอบเปลี่ยนตัวอะไรบ้างเลยอะไรเราจะมาเลยไม่ติวจะมาเราอะไรเนี่ยเอาเลยตัวใจเองก้าวไหมอะไรลูกเปลี่ยนลูกน่าจะเนี่ยนั่นเลยเนี่ยใช่ไหมปงดาวปงยาวจะชอบเปลี่ยนแต่ยังได้ไม่จ้าเลยยังจะไปยาวเด็กค่ะมาดูอ่ะปงมูมีอะไรหลายเรื่องเลย เด็กเหรอย่าอยู่ดาวมาชีเรียบูเด็กงูป้าเซนน่ารู้จักพี่ลาดินเนี่ยนี่อายุมากพอป้าพี่รู้เลยสิโรตู้ตัวมันมีอะไรอันนี้เรียสร้างจงนี่จ้าราจ้าพี่เด้ตัวเดียวเลยป้าเซนตัวก้าลูกจ้าเรามันนี่รู้ไม่เอาย่ามองอะไรใช่ไหมแต่เป็นเจ้าจี้ตู้เด็กคนนี้จะเข้าเข้าไล่ป้าบีนี่ข้ามารอนี่เอาจี้เอามาตู้ยี่มาป่วยแต่เป็นเจ้าจี้ยี่ก้าปนนี่ราจ้าลูกชายยี่ก็ไม่ตัวลาวันเอา นี่ใช่ไหมแต่เนี่ยมาปูนี่อาบีย่าเป็นมาดูเรามาตัวเสียชีวิตตัวอะไรจ้าเราสมนิวหนอที่ต้องเป็นเจ้าจีสีนี่ทำยังไงงานเราก็จะเข้าไล่หนีเรามาเว้ยที่เรางานเราก็สมไล่เนี่ยเด็กอุ้ยเชื่อเรื่องตัวเดียวไหมอะไรลูกตัวอยู่ตัวนั้นตัวบีผู้เด็กก็จะชอบเป็นอาจารย์พี่เด้ตัวจังจะบอกเป็นอะไรใช่ไหมยันนี่ไปเชื่อพี่เด้อะไรเนี่ยทุกทุกจ้าจ้าเนี่ยเอาจีมีชีวิตเอาไม่เลี้ยงชีวิตโมยเจ้าตัวเรามาไม่ได้พูนี่ตัวเกิดตัว
ာမမြင်ရတဲ့ဝိညာဉ်တွေကစောင့်ကြည့်နေတယ်လို့မျိုးစိတ်ထဲမှာခံစားနေရတယ်။သူ့လမ်းလျှောက်တိုင်းခြေတံတစ်ခုကကပ်ပါနေတယ်လို့လဲကြားနေရတယ်။လှည့်ကြည့်တော့လဲဘာမှမတွေ့ရဘူး။သူ့ကိုယ်ပေါ်မှာဓာတ်တလန်ရွှေငွေတွေထည့်ထားတဲ့အိတ်လုံးသာပါလာတယ်။အိတ်ထဲမှာအချားပစ္စည်းအချို့နဲ့အရက်ပလင်းလဲပါတယ်။တော်ရဲရောက်လာပြီးကြောက်လာတဲ့အခါတိုင်းအရက်ကိုမော့နေတော့အတော်ကလေးမူးနေပြီ။ခြေလန်းနေရဒီရီတရားဖြစ်နေတယ်။ငါကိုထောက်လျှောက်လိုက်ပြီးဒုက္ခပေးနေတဲ့တစ်ချောက်ပင်ကြီးရေ။ဒီကနေ့တော့နောက်ဆုံးနေပဲလို့မှတ်လိုက်ပြီးတော့ဟေ။နောက်တစ်ခါဘသူ့ကိုမှဒုက္ခမပေးနိုင်အောင်ပြာဖြစ်တဲ့ဒီမီးနဲ့ရှို့ပြင်မယ်။အဲ့ဒီလိုတယောက်တည်းချိန်မောက်လာတယ်။သူကအရက်မူးမူးနဲ့တက်လာတော့နောက်ဆုံးမှောင်ရင်တန်းတဲ့အချိန်မှာညညိုတောင်ကျောပေါ်မှာရှိတဲ့ပိုတဲပြက်ကြီးရှိရာကိုရောက်လာတယ်။ပိုတဲပြက်ကြီးဟာလူသူကင်းမဲ့နေပြီးတိတ်ဆိတ်ငြိမ်သက်လျက်ရှိတယ်။တပ်ပင်ခြုံတွေကြားမှာမကောင်းဆိုးဝါးကြီးတကောင်ခေါင်းပြူနေတကယ်တို့ရှိတယ်။ကြိုးပြက်နေတဲ့ပထင်ပေါက်တွေကမျက်လုံးပေါက်တွေနဲ့တရံတူပြီးသူ့ကိုလှမ်းကြည့်နေတယ်လို့မျိုးဖြစ်နေတယ်။ဘာဆန်ကအဲ့ဒီနေရာကိုရောက်တဲ့အခါပိုတဲပြက်ကြီးရှိရာကိုမဝင်ဝင်လို့တစ်ချောက်ပင်ကြီးရှိရဲ့ကုန်းပေါ်ကိုဆက်တက်လာတယ်။အဲ့ဒီအခိုင်မှာတပ်ပင်နောက်ကနေအဝင်မဲကြီးခြုံထားတဲ့လူတစ်ယောက်ထွက်လာတယ်။ဘာဆန်ကအရက်ထွေနေတာကတကြောင်မှောင်နေတာကတကြောင်ကြောင်ဘသူမှန်းတော့မသိဘူး။ဘသူလဲငါကမင်းတက်လို့မသေးတဲ့ဆိုင်းလူပဲဟေ့ဩကျုပ်ကသေပြီးမှတ်နေတာခမည်းကမသေးသေးပဲ哦အတော်အသက်ပြင်းတာပဲတခါနဲ့တက်လို့မသေးတော့လဲနောက်တစ်ခေါက်ပေါ့ဗျာဒီတခါတော့မင်းငါကိုတက်လို့မရတော့ဘူးမင်းတရားမဲ့လည်းရောက်တော့မယ်ဘသူတင်မလဲဆိုတာသိကြသေးတာပေါ့ဗျာဒီတရားတက်သွားတော့မလန်းမကဲရောက်တဲ့အခါတပည့်အောင်မရက်နေတဲ့မဲမဲတရံပျောက်သွားတယ်ဟမ်ပဲရောက်သွားပြီလေငါကိုဝိညာဉ်တွေလာချောက်နေတာပဲဖြစ်ရမယ်အဲ့ဒီလိုတွေးပြီးတစ်ချောက်ပင်ကြီးအောက်ကိုရောက်အောင်တက်သွားတယ်တင်ခိုင်းတစ်ချောက်တွေကိုတပ်ပင်ချင်းမှာစုပုံပြီးမိရှူရန်ပြင်ဆင်တယ်အဲ့ဒီလိုပြုတ်လုံနေတာကိုတပ်ပင်ချောက်ကြီးကငုံကြည့်နေတယ်လို့မျိုးဖြစ်နေတယ်ဒါအပြင်လေတိုက်တဲ့အခါတလုတ်လုတ်ရမ်းနေရောလက်နှစ်ဖက်နဲ့တူတဲ့တင်ခိုင်းတစ်ခုဟာသူ့ကိုလာပြီးထိနေတယ်တွေ့ယူတဲ့ရန်ဖြစ်နေတဲ့ဘာဆန်ကကြုံးမှလွတ်ထားတဲ့ကြောပွဲကိုမလန်းမကန်းနေရာမှာခြားထားလိုက်ပြီးမီးချင်းနဲ့တပ်ပင်ကိုမီးရှို့နေတော့တယ်။တည့်ရွက်တကိုင်းချောက်တွေဟာ၆တွေနေတာကြောင့်ခနာချင်းမှာပဲမီးဆွဲတော့တယ်။ပထမတော့တည့်ရွက်၆တွေကိုမီးဆဆွဲတယ်။ပြီးတော့တကိုင်းချောက်တွေကိုဆွဲလောင်တယ်။အ
อะไรยามาจะเส้นชาวตัวนี้เนี่ยตั้งเป็นชาวจีโอมีดาวดีอาสาเดินสวยหล่อเลยขณะเจ้ามาเว้มีดาวดีอาเชียนเป็นส่วนในดาวหล่อเนาะตั้งเป็นเจ้ามีดาวเชียนเจ้าเลวยันหล่อเลยแล้วในพันในตัวเด็กกายนักขวานเลยลูดีเอาเลดีลมิวเลวยันหล่อไปเด็กกายงาปั้นนี่เลยคงยืนเลยอะมวยเด็กกางเกิดตัวลีเนี่ยมาเวียนนี่เลยภาษาง่าตัวอยู่ตัวนั้นเนี่ยตั้งเป็นเอากามีดาวดีโอมาเปลี่ยนคือยูไซนี่อะรอตัวกางมาตั้งลูลูตัวลูลูเพี้ยนนี่เลยหน่วยเ
လာပြီးဘာဆန်ကောင်းဘုံလာထိတယ်ဟင်ဘာဆန်ကအလန်တကြားနဲ့မော့ကြည့်တယ်သို့တော်လဲသူ့အနေနဲ့နောက်ကျသွားပြီတခိုင်းပေါ်မှာတွဲကျနေတဲ့ຫນွယ်ကျိုးဟာသူ့လက်ဘေးကိုလာရောက်ပတ်တယ်အဲ့ဒီခါမှာကြောက်ကြောက်လန့်လန့်နဲ့ຫນွယ်ကျိုးကိုဖြုတ်ပြရန်ကြိုးစားပေမဲ့အပူရှင်ကြောင့်တွန့်လိမ့်နေတဲ့ຫນွယ်ကျိုးတွေဟာမလွတ်နိုင်အောင်ရစ်ပတ်တော့တယ်ဒါနဲ့မကသေးပဲຫນွယ်ကျိုးတွေကတဖြည်းဖြည်းနဲ့ဆွဲယူလိုမျိုးဖြစ်ပြီးရက်ကန်ရက်ကန်နဲ့ရုန်းကန်ရင်ပါသွားတော့တယ်အာငါ့ကိုမဆွဲနဲ့လှို့လှို့ကြောင်လန့်တကြားအော်တဲ့အတန်နဲ့မရှင်းမနှောင်းပါပဲမီးဆွဲလောင်နေတဲ့တပင်ကြောင်ကြီးစီကနေရည်တန်လိုလိုညင်းညူတန်လိုလိုအတန်တွေထွက်ပေါ်လာတယ်အရည်အတန်တွေကြောင်ကြောင်လန့်တကြားနဲ့မော့ကြည့်လိုက်တော့မီးခိုးငွေတွေနဲ့ဝေဝါးနေတဲ့တပင်ကြောင်ကြီးရဲ့ပင်စီပေါ်မှာဦးဆိုင်လိုမျက်နှာကြီးကိုတွေ့ရတယ်ဦးဆိုင်လိုမျက်နှာကြီးဟာသဘောကျစွာနဲ့ရီမောနေတကယ်တည်းရှိတယ်။ဒီတော့မှပုံမကြောက်လန့်လာပြီးအားရှိသမျှရုန်းကန်ပေမဲ့ຫນွယ်ချိုးတွေဟာတင်းကျပ်စွာရစ်ပတ်ထားတာကြောင့်မလွတ်တော့ဘူး။အရှင်ရနေပြီဖြစ်တဲ့မိတော့တွေဟာတစ်ချောက်ပင်ကြီးနဲ့အတူဘားဆန်ကိုပါဆွဲလောင်ပြီးဒီတော့မှကြောက်လန့်တကြားအတန်ကုန်အော်ဟစ်လိုက်တော့တယ်။အာကယ်ကြပါဦးကယ်ကြပါဦးဘားဆန်ရဲ့အော်တန်ကမိတော့တွေကြားမှပြောက်ွယ်လျက်ရှိတယ်။နီမောင်တို့လေးယောက်လည်းအဲ့ဒီနေရာကိုရောက်တဲ့အခါမြင်ကွင်းကမကောင်းဘူးဘားဆန်တကူလုံးမီးတောက်တရားဆွဲလောင်နေပြီဝင်ရောက်ကယ်တင်ရန်စူးစမ်းပေမဲ့မီးတောက်ရှင်အများတာကြောင့်အနားပင်မကပ်နိုင်ဘူးခဏကြာတော့ဘားဆန်ကအော်ဟစ်ရင်းနဲ့တဖြည်းဖြည်းငြိမ်ကြသွားတယ်မီးတောက်တွေကြောင့်တကူလုံးရိုးပြက်ဆင်းပြက်ဖြစ်နေတယ်သူပြူခဲ့တဲ့မကောင်းမှုကံကပင်သူ့အားမကောင်းမှုစက်ကွင်းတွေကိုဆွဲသွင်းသွားခဲ့လေပြီတဖြည်းဖြည်းနဲ့မီးထောက်ရှင်များလာတာကြောင့်အနားမမနေနိုင်တာကြောင့်ဘားဆန်ချထားတဲ့အိတ်ကိုယူပြီးအဲ့ဒီနေရာကနေထွက်လာတယ်။နောက်ဖက်မှာတော့မီးထောက်တွေကအခြားသပင်တွေကိုပါကူးဆက်လောင်နေတဲ့အတန်ကိုအတိုင်းသားကြားနေရတယ်။အတော်ဝေးဝေးနေရာရောက်မှာဘားဆန်ချထားတဲ့အိတ်ကိုဖြန့်ကြည့်တဲ့အခါသူ့ယူသွားတဲ့ရွှေနဲ့ငွေတွေကိုတွေ့ရတယ်။ဘားဆန်ကတော့သူ့ကံကြမ္မာကသူ့ကိုဇက်သိမ်းလိုက်ပြီးဒီမှာရွှေနဲ့ငွေတွေလည်းရပြီဆိုတော့ကိစ္စတွေပြီးပါပြီ။စောတိယပြောတယ်မပြီးသေးဘူးလေစောထီရဲ့ငမဲအောင်ကပြောတယ်။ဘာကြံသေးလို့လဲ။ညာသိန်းချီတော့ဘလို့ဆောင်ရွက်ပေးရမလဲဆိုတာကြံသေးတယ်။ဒီပစ္စည်းတွေကသူ့အဖအူဆိုင်လူအသက်နဲ့လဲပြီးရှာဖွေတဲ့ပစ္စည်းတွေဆိုတော့သူ့ကိုပေးလိုက်ရင်ပြီးပြီမဟုတ်လား။ပေးတာကတော့ဟုတ်တာပေါ့။သူတို့မှာအဖေတစ်ခုသမီးတစ်ခုရှိကြတာဆိုတော့အခုသူ့အဖမရှိတော့ဒီပစ္စည်းတွေနဲ့မိန်းကလေးတယောက်တည်းကိုတောကြီးမြတ်မထဲမှာဘလို့ထားခဲ့မလဲ။ငမဲအောင်စကားကအတော်လေးမှန်နေတော့စောထီကစောတကမတက်တော့ပဲ။အတန်ကြာတော့မှဒီကိစ္စကနီမောင်ရှင်းပြရင်ရပါတယ်နီမောင်ကဘယ်လိုရှင်းမှာလဲနီမောင်ကလည်းလူပြိုလူလွတ်တူမြသင်းကြီးကလည်းလွတ်လပ်သူတူပဲမြသင်းကြီးကိုနီမောင်ကဆောက်ရှောက်ပေးလိုက်မယ်ဆိုရင်အဆင်ပြေသွားမှာပါအဲ့လိုပြောဆိုရင်ရှေ့ကနေလျှောက်သွားတယ်သူတို့ပြောနေတဲ့အတန်ကအတော်ကလေးကျယ်တော့နောက်မှလိုက်လာတယ်နီမောင်နဲ့မြသင်းကြီးတို့ကအတိုင်းသားကြားနေရတယ်မြသင်းကြီးကိုကျွန်တော်ဘယ်လိုအကူအညီဆက်ပေးရမလဲနီမောင်ကခတ်တိုးတိုးပြောလိုက်တယ်ကျမပြောခဲ့သလိုပါပဲကိုနီမောင်ရဲ့ကျမတို့မှာအဖေတစ်ခုသမီးတစ်ခုရှိတဲ့ဘဝမှာအခုအဖေမရှိတော့ကျမမှာအားကိုးစရာမရှိတော့ပါဘူးမျက်ရည်ဝိုင်းသားနဲ့ပြောတယ်ဒီရွှေငွေတွေနဲ့ဘဝထူထောင်မယ်ဆိုရင်ကောအဆင်ပြေနိုင်မှာမလားအဘအသက်နဲ့လဲပြီးမှရခဲ့တဲ့အဲ့ဒီပစ္စည်းတွေကိုမလဲမမှတ်မောပါဘူးယူလဲမယူချင်ပါဘူးနောက်တစ်ခုကပစ္စည်းဥစ္စာဆိုတာအမျိုးသမီးတစ်ယောက်ရဲ့ဘဝကိုလုံခြုံမှုမပေးနိုင်တဲ့အပြင်အန္တရာယ်တောင်များပါသေးတယ်ဒီတော့ကိုနီမောင်တို့ကကောင်းတယ်လို့စီစဉ်ကြပါတော့အဲ့ဒီလိုသူမရဲ့သဘောထားကိုပွန့်ပွန့်လင်းလင်းပြောတယ်ဒီလိုဆိုရင်သူတို့ပြောတယ်လို့လုံမလားယင်နီမောင်ကအရင်မရှိအဖျားမရှိမေးလိုက်တယ်ဘယ်လိုလဲယင်ဟိုလေမြသိန်းကြီးကျွန်တော်နဲ့လက်ထပ်ပြီးအတူတူနေနိုင်မလားလောလောဆယ်အခက်ခဲတွေ့နေတဲ့မိန်းကလေးတယောက်ကိုစိတ်သက်သာရရဖို့မလွဲသာလို့ပြောရတာလားယင်မဟုတ်ပါဘူးညာသိန်းကြီးလက်ခံမယ်ဆိုရင်ကျွန်တော်အနေနဲ့တကယ်လက်ထပ်ချင်လို့ပြောတာပါ။ကျမကိုနီမောင်နဲ့ပတ်သက်လို့ဘာမှမသိရသေးပေမဲ့ရှင်ပြောတာကိုယုံပါရယ်။ကျမအနေနဲ့ရွေးစရာလည်းမရှိလို့ယူရတာမျိုးမဟုတ်ပဲ
ပဝါတတတာလက်တွဲဖို့ဖြစ်နေလက်ခံကြမှာရယ်ဒီစကားကြာတာဝမ်းသာပါတယ်များတင်ကြီးကျွန်တော်တို့ရွာကိုလိုက်ခဲ့ပါဟိုမှာအေးအေးဆေးဆေးနေပြီးမှကျွန်တော်တို့ဘဝအတွက်စီစဉ်ကြတာပေါ့မကောင်းဘူးလားကိုနေမောင်သဘောကျတယ်လို့စီစဉ်ပါတော့ရှင်အရေးစကားကတူတောင်းတော်လဲဘဝအတွက်မျောလင့်ချက်များစွာပေးတယ်အသေးပဲပြေဆုံးတဲ့စကားဝင်ဖြစ်တော်တယ် သူတို့လေးအောင်ပုံတော်ပေါ်ညာတတော်အတွင်းကနေထွက်လာတဲ့ချင်းကမှောင်နေပြီသို့တော်တတော်မီးလောင်ရာကနေပေါ်လာတဲ့အလင်းရောင်တွေကြောင်းအတန်အသင့်လင်းနေတယ်အဲ့ဒီအလင်းရောင်တွေဟာသူတို့ဘဝအတွက်လမ်းပြပေးသောအလင်းရောင်များဆိုရင်မှားမှားပါဘူးဒီနေရာမှာကျွန်ုပ်ရေးသားတဲ့မြားညိုတောင်မှလိမ့်ပြန်တဲ့အမည်ရှိပရာစန်ကျဝိတ္ထုရှင်မှလည်းနှီးကုန်းကမတ်အဆုံးသက်ပြီးဖြစ်ပေတော်သည်သတိစက်က နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်